ဘာကြည့်လို့ရှိရင်မျက်လုံးပေါက်ကသံဃာထဲမှာလဲနေမှာနော်မျက်လုံးပေါက်ကမပွားရည်ဘူးဆိုလို့ရှိရင်မျက်လုံးပေါက်ကနေပြီးသံဃာစခန်းဖြတ်လို့လည်းရတယ်လို့မှတ်ကြပါဘုရားမျက်လုံးပေါက်ကပွားရည်ရင်လည်းမျက်လုံးပေါက်ကသံဃာလဲပေါက်ပါဘုရားမျက်လုံးပေါက်ကနေပြီးကာကဆက်လက်ပြန်လို့ရှိရင်လည်းသနာဥပါဒမပွားလို့ရှိရင်လည်းဘုန်းကြီးတရားတော်မတွေသံဃာပြတ်သွားတာမှန်ပါဗျာ။ဒါကဘာဟောတော့ဘုန်းတော်နဲ့ဘုရင့်အကြောင်းကြီးပြီးဟောပါလေလို့ဆိုတော့မိဇ္ဈိမဘာနာကပါဠိတော်မာဂန္ဓိကုဏ္ဏရေးအကြောင်းကြီးပြီးဟောတယ်လို့တရားတော်မတွေမှတ်ထားတယ်နော်။မှန်ပါဗျာ။အဲ့ဒါအခုလိုမြေလုံးပေါက်ကနေပြီးကာလတရားတော်မတွေပရိစ္ဆေလုံးပေါက်ပွားဖို့ကြည့်ကြပါလို့ဆိုတော့ဒါကိုပြည့်စင်နဲ့လို့ကောင်းမရဘူး။ဟောသာရကီလိုဆိုတယ်လို့ဒီလိုမယူပါနဲ့။သာရကီလိုဆိုတယ်လို့မယူပဲနဲ့။ဩတို့မျက်နှာကဒီလိုစိတ်ပြန်လဲတန်းတတ်ပါလား။ဒီလိုခန္ဓာပြန်လဲတန်းတတ်ပါလားဆိုတာလည်းမှန်တယ်။မျက်နှာကနေပြီးဒီခန္ဓာအရှင်လဲပြတ်တဲ့ဘောလေးရှိသေးတယ်ဆိုတာကိုလည်းမှတ်ရတယ်ဘာကြောင့်ဘုန်းကြီးတွေဓမ္မတွေဒေဝိဆိုင်ရာပြတဲ့ခါကျလို့ရှင်ဩဒီဥစ္စာတို့မျက်လုံးဖွင့်လိုက်လို့ရှင်ဒီလိုလဲဖြစ်တတ်တယ်ဒီလိုလဲပြတ်တတ်တယ်ဆိုတော့မမျိုးကိုရှင်တကယ်ကြည့်တော့တကယ်ကြည့်လို့မှတ်ရတယ်နော်ကောင်းပြီဒါဖြင့်သံဃာရဲမှာသံဃာဆိုတာကတော့ခန္ဓာတို့ဆက်သွားသံဃာမှန်ပါဗျာခန္ဓာဟုသိပါသစ္စာဒုက္ခသစ္စာဟောဒုက္ခသစ္စာတွေဆက်သွားပြီးချင်းချင်းဒုက္ခဆက်တာသံဃာလို့ခေါ်တယ်မှန်ပါဗျာဒုက္ခပြတ်တာသံဃာသခန်းပတ်တယ်လို့မှတ်ကြပါမှန်ပါဗျာဒုက္ခဆက်တာသံဃာဒီဒုက္ခအဆက်တွေဖြတ်နိုင်တဲ့ပုဂ္ဂိုလ်အပြင်သံဃာပြတ်တယ်လို့ဆိုတာမှတ်ပါအဲ့ဒါသံဃာရည်မိမိစိတ်ကျင်မဖြတ်နိုင်မှုဒီသံဃာပြေမှုပဲမှန်ပါဗျာဘုသံဃာကြီးကနှစ်ဒေလာရည်နဲ့ဘာမှမဆိုင်ပါဘူးမှန်ပါဗျာနှစ်ဒေလာရည်တပါးရည်ဖြင့်ပြီးပြောနေကြညာတော့လေသံဃာစိတ်ကဘယ်ကိုစိတ်စဉ်ဒီဆက်ပြီးစိတ်စဉ်ရုပ်စဉ်ဒီဆက်တာဘာခေါ်ကြမလဲမှန်ပါဗျာအာဒီဘုရားရဲ့စိတ်ရှင်ရုပ်ရှင်တွေပဲပြတ်ထွက်သွားတယ်လို့ဆိုလို့ရှိရင်လေသံဃာသခန်းပတ်တယ်ဆိုရဲဆိုရမှာမှန်ပါဗျာသဘောပါကြပါဘုရားဒါကြောင့်ဒကာဓမ္မတွေကြိုက်ကြတယ်သံဃာပွားမှုကိုကြိုက်တယ်နော်ဘုရားခင်တို့လည်းကြိုက်ကြတယ်သံဃာပြတ်မှုကိုကြိုက်တယ်မှန်ပါဗျာသံဃာပွားမှုဆိုတဲ့ဥစ္စာသံဃာဆိုတဲ့ခန္ဓာလေးဘုမာပဲဘုရားဓမ္မရဲ့သံဃာမှာသိစဉ်တွေတန်ပြီးကြတာသုတိပရိရေရေဖြစ်ဒနာဥပါဒံကံစားတိသရမဏနောက်ကသောတာပရိရေဝရေကနေဒီအဝိဇ္ဇာကအာသဝသမှုတွေဟာဝိဇ္ဇာသမှုတွေရောခန္ဓာကြီးတွေဖြတ်ပြီးပတ်ဝိုင်းနေတာသံဃာခေါ်တာပဲရှင်းရှင်းပါသံဃာပြတ်တယ်ဆိုတာကတော့ဘုရားဓမ္မရေဒီကိုလုံးနေတဲ့လူကမညာနာဝင်ပြီးကြားပြလိုက်ပြီးဒီမှာဖြင့်ဒနာဥပါဒာတဏှိချုပ်သောကပရိဒီဝဒုက္ခဒေါနသာရိကမဆက်နိုင်တော့အာသောသမှုရာဝိဇ္ဇာသမှုရာဝိဇ္ဇာပစ္စယသင်္ခါရဆိုတာလေပြတ်ဆက်သွားတာကိုသံဃာပြနိဗ္ဗာန်လို့ခေါ်ပါတယ်။အဲ့ဒါလေဉာဏ်နဲ့သိချာစဉ်းစားကြည့်တော့မှတို့ဟာသံဃာကဘယ်သံဃာတော့နှစ်သံဃာလားသံဃာကိုတကယ်ကျွေးလို့ဥပါဒံကိုမယူပါနဲ့ခန္ဓာသံဃာကိုယူကြပါရှင်းရှင်းပါသံဃာဆိုတာဘာပါလဲခန္ဓာကိုဆက်တန်းသွားတာဘာကုန်ခန္ဓာဆက်ပြတ်သွားတာကိုသံဃာပြတ်တဲ့နိဗ္ဗာန်လို့မှလားတိုင်းဒါဖြင့်ဘုရားဓမ္မတော့အလုံးစဘောကိုပြောရတယ်ဥမှန်ဒီဘက်ကဓမ္မလေအမှန်တန်ရှင်းနေတတ်တဲ့အာယုန်တစ်ခုဆိုကြပါလို့တရားပြောရအောင်မှန်ပါပါဘုရားအဲ့ဒီအာယုန်တစ်ခုကိုဓမ္မလေက
ညလုံးဖွင့်ပြီးတကယ်ကြည့်လိုက်တယ်။ဒါလည်းသမီးလေးအာယံပေါ်လာတယ်အာယံဒါလည်းညလုံးဖွင့်ပြီးကြည့်လိုက်တယ်နော်။ကြည့်လိုက်တယ်ဆိုတော့ဒါသံဃာအစပေါ်တယ်လို့မှတ်လိုက်တယ်။မှန်ပါဗျာ။ဉာဏ်စိတ်ကလေးပေါ်လာပါလေ။သံဃာအစ။ဩသံဃာဆိုတာဒီကားလို့ဆိုလို့ရှိရင်တခြားကအောင်မယ်။တို့ဉာဏ်လုံးဖွင့်လိုက်လို့ပေါ်လာတဲ့ဉာဏ်စိတ်ကလေးဆိုတာပါလားလို့မှတ်လိုက်တာ။ဒါပြင်ဒိဉာဏ်ကြီးဘာတော်ဘာသာပြည့်ပြဝေဒနာတွေသာသာပါအောင်နော်။ဒကာဓမ္မတွေနားလည်မှုနဲ့ပြောတော့ဉာဏ်လုံးဖွင့်လိုက်တဲ့ခါသားလေးဉာဏ်နဲ့သမီးလေးဉာဏ်နဲ့ကပြနေတာဉာဏ်လိုက်။ဉာဏ်လိုက်တဲ့ဉာဏ်စိတ်ကလေးကပါခေါ်ကြအောင်။သံဃာအစာခန္ဓာစားတာပဲ။ဒီကဝိညာဏခန္ဓာပဲ။ဝိညာဉ်ခန္ဓာဆိုခဲ့ကဥမာရင်တို့ကစဉ်းစားလိုက်သခန္ဓာစသံဃာ။သံဃာစခန္ဓာကမပ္ပာ။ဘောရ။သံဃာဆုံးတဲ့ခန္ဓာဆုံးနေဆုံးတာ။သံဃာဆုံးဆိုတာ။သံဃာစတဲ့ခန္ဓာကစဖြစ်တာ။ဒါလိုပြောလို့ရှင်ရဝိကရဏကစတယ်လို့ပြောလို့မှန်တာပဲ။ဘောရဝိညာဉ်နဲ့သင်္ခါရခန္ဓာတဏှာနဲ့သင်္ခါရခန္ဓာမို့ခန္ဓာသာသံဃာသာခန္ဓာကဆိုမလွဲတော့ဘူးရှင်းပြပါဘယ်ဆင်းညာပါဠိဉာဏ်မှာမြင်တဲ့ကလေးတော့ပဲစပေါ်ပြီဘောရတယ်ဗျာဘာဖြစ်တာတော့မေးမယ်ဒါသူကသူများတို့မနေနဲ့လည်းကြည့်ပြီတော့သံဃာတော့ဖြင့်စပေါ်ตายจีมีตะมีเยจีมีชวนไว้จอกธรรมะเนี่ยจีมีมีเลยสระเลยก็สัตว์ครับมีไปก็ละญาณธรรมเลยก็ได้ฉะนั้นจึงเนี่ยมีรู้จึงสรุปว่าตะกันนับไปไล่มีเช็คกันสรุปว่าครับอ่าแล้วตะตันเนี่ยโตละครับตะตันเนี่ยโตละครับญาณธรรมก็အရင်ကကမြင်တဲ့စိတ်သံသရာခန္ဓာပေါ်တယ်။အခုတော့တဏှာဆိုတဲ့သင်္ခါရခန္ဓာတို့ပေါ်လာ။ပေါ်လာဘူးလား။ပေါ်လာပါဗျာ။အဲခန္ဓာနှစ်ခုရှိသွားပြီ။ခန္ဓာနှစ်ခုရှိသေးဘူးလား။အရင်ကမြင်ခန္ဓာအခုကလူချင်းနဲ့ခန္ဓာ။ဒါတဏှာတို့ခန္ဓာကိုယ်ကမှပေါ်လို့ခန္ဓာပဲ။ဒီကြားရတာခန္ဓာလည်းပေါ်လို့ခန္ဓာလား။ခန္ဓာလည်းပေါ်ပါဗျာ။ဒါပြန်လို့သံဃာနှစ်ခုရှိသွားပြီ။သံဃာနှစ်ခုရှိသောဒီဃာရမလို့အဲသံဃာဒီကားလည်းဖြင့်တစ်ခုကနှစ်ခုဖြစ်လာပြီဒါဖြင့်ဉာဏ်တယ်ဆိုတာချုပ်သွားရင်လိုချင်တယ်ဆိုတာခန္ဓာလည်းပေါ်လာလိုချင်လို့ရှိရင်ခန္ဓာပြည့်စုံဥပါဒါဆိုသောကြောင့်လိုချင်လို့ရှိရင်ဖြင့်စွဲလမ်းတဲ့ဥပါဒါနော်ဒါကြသေးသံဃာတိုးလာဥမာရံပါဖြစ်အဲခန္ဓာသုံးခုဖြစ်အဲတခုချုပ်လဲတခုပြည်လဲအခုသုံးတာရှိပြီတဲ့ဖြစ်တာဒါကတန်းပြတာနော်ဖြစ်စဉ်တော့ဖြင့်တခုချုပ်ပြီးမှတခုဖြစ်တယ်ပဲမှတ်ကြတာကောင်းပြီဒါဖြင့်ဥပါဒံသံဃာကြီးပေါ်လာပါဥပါဒံဆိုတဲ့ခန္ဓာသံဃာကြီးပေါ်လာဘူးဒီဥပါဒံရှိနေတဲ့ပုဂ္ဂိုလ်ဟာတဲ့ဒီမြင်တာလေးကိုအဲအနာကပ်ကြည့်မယ်ဆိုတဲ့ကာယကံသူနဲ့ပြောဆိုခြင်းနဲ့ဝစီကစိတ်ထဲကစိတ်ကနဲ့တဲ့နေတဲ့မနှောကတွေပေါ့တန်သုံးပါးကြီးရောက်ကံသံဃာပေါ်လာဘုရားဆွေးလာတဲ့သံဃာချုပ်သွားတော့ဘယ်သံဃာပေါ်လာတန်သံဃာပေါ်လာသဘောကျလေဒါကဒကာဓမ္မတို့ကြီးမြင့်တို့ပေါ်တဲ့သံဃာကြည့်မိလို့ဟောကြည့်မိလို့ပေါ်တဲ့ဉာဏ်ဘဝကြီးဒီကာလပေါ်တဲ့သံဃာဆိုရှင်မလွယ်ဘူးမှန်ပါဗျာ။ဒါမေးကြဖြင့်ဒီကာမဘဝဆိုတာကံပေါ်လာမှန်ပါဗျာ။ဒါရင်တဏှာဥပါဒကံပေါ်လာမှန်ပါဗျာ။ကံပေါ်လာတဲ့အခါကျတော့သူဒီမနေ့ပြင်းနဲ့ချမ်းမဲ့နိုင်တဲ့ဓမ္မကတမ္မဘဝပြည့်စရာဇာတိမှန်ပါဗျာ။ဇာတိဆိုတဲ့ခန္ဓာငါးပါးပေါ်လာသုတေသွားတော့လေသာနာဇာတိကိုဖြစ်ဖို့မပေးဘူးလားဒါဖြင့်ငရဲဓမ္မတို့ဒီပရိစ္ဆေသမုပ္ပါဒ်နောက်ခန္ဓာဘွားတော့ဆိုနောက်ခန္ဓာဘွားသွားတယ်ဆိုတာမြင်လိုက်
ဘုခန္ဓာနဲ့ဆက်လိုက်တဲ့နောက်ခန္ဓာကြည့်အောင်ပဲဆက်မတော်ဘူးဓမ္မခေါ်ကြသံဃာရှိဒီဘက်ကံဃာနဲ့ဒါပြစ္ဆေကံဘဝသံဃာဒီဘက်ကအနာဂတ်သံဃာအနာဂတ်သံဃာဆိုတော့ဇာတိလာတော့ဇာယမရဏဆိုတာကဘယ်အရမလဲယာဂိပိပိဖြစ်တဲ့ဘုံမှုတည်မှုလိုက်တယ်လက်ရတော့ဓမ္မသံဃာခန္ဓာရိပ်ဟုခန္ဓာရိပ်သိမှုပဲဘာသာမလို့ဒီနေ့ကုန်နေဒါကပြစ္ဆုတ်ပါတန်းတာဒီဘက်ကဇာတိကရာမရဏကအနာဂတ်ပါဒါဖြင့်ဒီဘက်ကသုတေမလေသေလွန်တော့ဒီကြသုတေမလေသေလွန်တော့နိဗ္ဗာန်ရလားခန္ဓာရိပ်ပြန်ဖြစ်သလားဆင်ဒီဘဝတိုင်းမှာဒီမျိုးလုံးပေါက်ဆန်းလိုက်ကြတယ်ဘာတွေဖြစ်ပါလဲခန္ဓာသံဃာတွေမဖြစ်ဘူးမျက်စိနဲ့ဒီသေးကောင်းမှလိုက်တော့လေဘာတွေများသူရပါလိမ့်ဒါသံဃာရှိတယ်သဘောကျဒါပါကောကျဒါပြန်လာမျက်လုံးပေါက်ကပွားထုတ်တယ်မျက်လုံးပေါက်ကပွားထုတ်ပါဘဝလည်းဖြစ်အောင်ဒီစဘံဘဝရဲ့မှာလည်းဒီအနာဂတ်အကြောင်းသုံးခုပေါ်လာအောင်အနာဂတ်ဘဝမှာလည်းဇာတိကရာမရဏပေါ်အောင်ပွားသိရတယ်ဆိုတဲ့အဓိပ္ပာယ်ဖြင့်ရှင်းပါဘုရားဒါအခုပြရတဲ့ပရိစ္ဆေသမုပ္ပါဒ်အလယ်ကနေစပြရတဲ့ပရိစ္ဆေသမုပ္ပါဒ်ဖြစ်လေတော့ကြောင့်ပြစ္ဆုတ်ပံနဲ့အနာဂတ်ဆက်ပုံကိုတကယ်ကြွယ်တကယ်သိဥမာရင်တို့ပြလိုက်ပါလေဘယ်နှဘဝဆက်သွားနဘောရဆက်သွားတယ်ဆိုတော့ရင်းကြီးသိပါဘူး။ဟောမျက်လုံးတစ်ပေါက်ခဲကနေပြိစ္ဆာကခမည်းတော်ဒီဘဝဒီဘဝမှာလည်းဖြစ်တာတွေကတစ်ပတ်တစ်ဆက်။မှန်ပါဘူး။ဘုရားဘုရားဖြစ်ပေါ်လာတာတွေကဟောဒါဖြင့်ဓမ္မတို့ဒုက္ခသစ္စာနဲ့နေပြိစ္ဆာကဒုက္ခသစ္စာပဲပြန်ရကြ။မှန်ပါဘူး။ဒုက္ခသစ္စာနဲ့နေပြီးတော့ဘယ်ပောက်တာတော့လို့ပြောတော့မျက်လုံးပေါက်ပါဘုရားဘုရားဘုသေးချာမှတ်ပါမှန်ပါပါဘယ်ပောက်တာပါမျက်လုံးပါဘုရားမျက်လုံးပေါက်သံဃာကနေဒီကရအနာရောခန္ဓာသံဃာကြီးပေါ်လာမှန်ပါပါပေါ်လာဘုရားဒါဖြင့်ခင်ဗျားတို့ဒကာဓမ္မတို့သိတဲ့အတိုင်းကမျက်လုံးပေါက်တာဒီသံဃာမလာလို့ရှင်ဒီသံဃာတော့မဖြစ်ပါဘူးမဖြစ်ပါဘူးအနာရောသံဃာဖြစ်ပါမဖြစ်ပါဘူးဒါဖြင့်ဧရမတို့မျက်လုံးပေါက်ကပြစ္ဆုတ်ကံသံဃာမရှိလို့ရှင်အနာဂတ်ကံသံဃာမဖြစ်ဘူးပြစ္ဆုတ်ကံသံဃာမရှိအနာဂတ်ကံသံဃာဒါဖြင့်ဘုရမကြီးတရားသခင်ဘုရမကြီးပြစ္ဆုတ်ကံသံဃာကိုသူဖြတ်ခိုင်းတာပြစ္ဆုတ်ကံသံဃာကိုနည်းနည်းကြောင့်ဘုရားကြီးကပြစ္ဆုတ်ကံသံဃာကိုဖြတ်ခိုင်းပါလိမ့်မလို့မေးတော့ခင်ဗျားတို့အနာဂတ်ကံကချုပ်စီပြန်လို့ပြစ္ဆုတ်ဗန္ဒံကရာဖြတ်ခိုင်းတာကဒါကြွေရင်းနှီးသိကြပါဘူးအာရုံကရာဓမ္မရေပြစ္ဆုတ်ဗန္ဒံကရာကိုဘုရားသခင်ကိုရမေကြီးကဖြတ်ခိုင်းမျက်လုံးပေါက်ကနေသနာ့ဘွားကကံမလာရင်းနဲ့ကွာမဟုတ်ဘူးလားမျက်လုံးပေါက်လုံကြပါလေအိန္ဒြေစောင့်ကြပါကွာသိချာညာဟောချာဘယ်မှာလဲကိုရမေကြီးပြိဿုပံသံဃာရဲမှာဖြတ်ခိုင်းပါလိမ့်မရောဆိုတဲ့ကိုရမေကြီးစိတ်ကြကရုဏာတော်သွားလို့သိပလားလို့မေးလို့ရှိရင်ဒကာဓမ္မကသိရပါလားအနာဂတ်ဒုက္ခသံဃာကြီးဆက်လာမှာသူဘယ်လိုပါလဲအနာဂတ်ဒုက္ခသံဃာကြီးဆက်လာမှာသူလို့ဒကာကျွေအလုံးစားရမရဉာဏ်ရောက်ဘောဒါဖြင့်သံဃာအခု بوا ရေးတဲ့သံဃာတစ်မျိုးဘုရားဓမ္မတို့မ بوا ရေးတဲ့သံဃာတစ်မျိုးရှင်းမလား بوا ရေးမှုကိုသံဃာခေါ်တာတစ်မျိုး بوا ရေးမှုရစဲတာကိုသံဃာပြတ်တယ်လို့ခေါ်ပါတယ် بوا ရေးမှုရစဲဘောပါကြ။ဟုတ်ပါဘူး။ကြည်တဲ့ဒီဥစ္စာက
သူများပြောခြင်းပြောတာလားမိမိတို့ဤအားလုံးဆိုင်ရာဤမျက်လုံးဖွင့်မှုကသံဃာပေါ်တာပြောတာလားဩော်ဒါဖြင့်သံဃာကိုဒကာဓမ္မတို့သံဃာကြီးကနောက်ပါလေရှေ့ခဲ့ပြီရှေ့လေရှေ့ကြီးရှိသေးတယ်လို့ခင်ဗျားတို့မျိုးလုံးထုတ်နေနဲ့သစ္ဆုပ္ပန်သံဃာဆက်လိုက်ရင်အနာဂတ်သံဃာပြတ်ဒီစဗ္ဗံသံဃာပြတ်လိုက်အနာဂတ်သံဃာပြတ်တယ်ဆိုတာဥလာကိုယုံမလားယုံပါဘူး။ကောင်းပြီဒါဖြင့်ခုပြတ်ထားတဲ့ဒီစဗ္ဗံနဲ့အနာဂတ်ဆက်ထားတဲ့သံဃာကြီးကတော့ဖြင့်ဘွားသိမှုသံဃာလို့မှတ်လိုက်တယ်။ဘယ်လိုမှတ်ကြ။ဘွားသိမှုသံဃာလို့မှတ်ကြကြမှာနော်။ဒါင်းဒါဖြင့်အာရုံကဓမ္မရဲ့ကြိုက်ကအရှင်မြင်နေသူဖြစ်ခြင်းဒီခြင်းလေလာပါလားမြင်တယ်ဆိုတဲ့စိတ်မြင်ပြီးဘယ်နည်းနဲ့မှပြောမြင်တာမရက်တော့မြင်ခင်တာခင်ဆွဲလန်းတာဆွဲလန်းလို့ရှင်မြင်စီမြန်မရောက်ရအောင်သွားကြည့်မယ်ဟုတ်လားအဲသကောသားမိဖြစ်လို့ရှင်မရောက်ရအောင်ဆွမ်းသပ်ကြည့်မယ်ဆိုတဲ့ခန္ဓာကမရှိကံတွေကလာပါဘူးဝါဒိမှုဆိုတာပေါ်လာရပါဘူး။အဲ့ဒါဒီပုဂ္ဂိုလ်ကြီးသူတည်နေတည်လံတော့ဒီကြားထဲမှာသုတိစိတ်ကလေးကြတည်လံတော့ကာမဘဝဖြစ်ပြဇာတိ။မှန်ပါဗျာ။အင်းဒီဘဝကွာလို့ဘုဘဝလည်းပါသေးရ။မှန်ပါဗျာ။ဘဝရတယ်ပဲဆိုကြတယ်။မှန်ပါဗျာ။ဒီဘဝမှာဘဝလို့။မှန်ပါဗျာ။အနာကမှာလဲ။မှန်ပါဗျာ။ဩော်ဒီဘဝမှာမဘဝနဲ့အနာကလည်းမဘဝဘူး။မှန်ပါဗျာ။ဒီဘဝမှာဘွားလို့ရှိတယ်။အနာဂတ်လည်းမဘွားပါဘူးဆိုတာသိသိချင်ကြမှာ။ရှင်းရ။ခိုင်းတာဖြင့်ဒကာဓမ္မကဘယ်လိုပြည်ညာမဝတ္ထုလေးတခုထုတ်လိုက်နော်။နေရာမိစ္ဆမဘာနာကပါဠိတော်မှာဘယ်လိုကံကုရမယကုလူတိုင်ပြန်သုံးပြီးဒီကကနေတဲ့အခါမှာဥကြီးမာဂန္ဒီဘုံနာကြီးကဘုရားသခင်ကိုရုံးမြတ်ကြီးရှိမှာတရားဓမ္မကိုနားလို့တရားဓမ္မကိုအားထုတ်တယ်ဆိုရန်နာဖြစ်သွားတယ်။သူတူမာဂန္ဒီဘုံနာဆိုတော့သူကမာဂန္ဒီမျိုးဖြစ်သွားရောသူကလည်းမာဂန္ဒီပဲ။အဲ့ဒီမာဂန္ဒီကိုရင်သူစိတ်ထဲမှာဘုရားသခင်ကိုရုံးမြတ်ကြီးကနာယိတာဝကဖြစ်ပြီးစွတ်တန်းဝင်ရအောင်။သူတို့ဖြင့်ကြိုးစားမှပဲသုတိတ္တာဘုရားသခင်ကိုရုံးမြတ်ကြီးကြီးနာရီတဲ့ဒီကြီးကဏ္ဍပုရိကျောင်းတော်ကြီးမှနေလို့မတော်ဘူးသူတော်ဘာပြမဖရားလို့လာတာဘုရားတော်ကတော့သူ့မိသားရဲ့သေလက်ထက်ကလေးကနေမှရတယ်ဘုရားဗာရမီကျော်ဘာပြ30ဥစ္စာကတော့သူတော်ဘာအတွက်ရင်းမိတာသူတော်ဘာအတွက်ဆိုတာကတော့ဓမ္မကိုဂုံမျက်ပြပြီးချွတ်ခြင်းဘုရားနဲ့ပြပြီးသူ့အတွက်နိဗ္ဗာန်နိဗ္ဗာန်တက်တဲ့ယူနဲ့ယူမယ်ဆိုလို့ရှိရင်သူ့မိရာရဲ့ပြည့်စစ်ကရတယ်။ဒါကြောင့်ပါရမီ7ပါးပြ30ကုအတွက်လားသူတစ်ပါးအတွက်လား။ရှင်းပြီ။ဟောခင်ဗျားတွေကငကောကြည့်ခါတဲ့ကပါရမီ7ပါးပြ30ဆိုတဲ့ဥစ္စာဒီကားလို့ဆိုလို့ရှိရင်ဖရာရဲ့ပြင်ထုံတန်းဆိုတော့ဟုတ်တော့ဟုတ်ပါလေ။ဆိုတော့သူ့အတွက်လားသူတစ်ပါးချွတ်ခြင်းလို့ဒီကုန်နေယူရတာ။သူဘာချွတ်ခြင်းတော့အတုမရှိဆိုပြီးတဲ့ကလာအတုမရှိတဲ့အကျိုးလေးတွေနဲ့သူဘာပြပြီးချွတ်ခြင်းတော့မှန်ပါဗျာဒီပါဠိ7ပါးပြ30သွန်ကြီးကြီး9ပါးတွေလောက်ပါတယ်မှန်ပါဗျာဒါကြတာပါလေဒီတိုင်းဖွင့်တာပဲနော်မှန်ပါဗျာအခုခေတ်ကရင်ကိုယ်မြတ်ကြီးသိကူးတာကြည့်တယ်သူဦးကြီးမာဂန္ဒီဘုံနာကြီးငါရမ်းတော့ပြန်ချွတ်ပြီမှန်ပါဗျာသူတူမာဂန္ဒီဘုံနာကြီးကိုချွတ်ဖို့ရေငါ့ကြံသေးတယ်မှန်ပါဗျာအဲ့ဒါကြောင့်နဲ့နာဂိကလို့ဆိုရင်ဒီကန္တဂုရိတိုင်းမှာနေလို့မတော်ဘူးတော်တယ်မှာဘာရဘာဇပုံနာဆိုတာရှိတယ်ဘာရဘာဇပုံနာအဲ့ဒီပုံနာမှာလည်းသူမိဖို့ပိရိကလာမိရှုမိပူဇော်တဲ့ဓမ္မပူဇော်တာပေါ့ဗျာပုံနာကိုသိတာအဲ့ဒီငယ်နာမှာသွားပိရိကလာနာမြက်ခဲနာနှစ်ရက်သုံးရက်နေရမယ်ဒုတိယဒုတိယဖြစ်တဲ့သူမာဂန္ဒီချွတ်ခြင်းမှန်ပါဗျာဒုတိယဖြစ်တဲ့သူမာဂန္ဒီချွတ်ခြင်းမှန်ပါဗျာအဲ့တော့သူစိတ်ကူးလိုက်ဩငါဖျက်ပြက်လာတာငါကျုံးငါခြင်းသူမြေရည်လေးလက်ကပြီးခဲ့တယ်နိဗ္ဗာန်ရနိုင်ပြီမှန်ပါဗျာ
သူဘာကျွန်းတာပါရမီ7ပါးပြည့်စုံတယ်လေကျင့်ကျင့်လာခဲ့တာအခုဒုတိယသူမာဂန်ကြီးအတွက်ငါဆက်ချက်ရှင်းသေးတယ်အဲ့တော့ငါကလည်းဂုရိတိုက်တယ်နောက်ကငါနန်းနဲ့ဒီလေကန္နာဂုရိဆက်ချက်နေလို့မတော်ဘူးဆိုပြီးဘာရဝါဇပုံနိုင်မိကျင့်ကုန်အနာမှာရှိတယ်မျက်ခင်းလေးပေါ့နေ့ရက်တုန်းကသွားသွားထိုင်ထိုင်ရတော့ထိုင်လာတာသူဘာကျွန်းတာထိုင်လာတာကိုယ်ရည်ရည်ရဲ့သူ့စိတ်ထားကခင်ဗျားတို့သိပါပြီသူ့စိတ်ထားရောပါရမီစဘာပြတော့ပြသူ့တော်လားသူ့တော်ပါတော့အဲဒါကြောင့်ခင်ဗျားတို့ဘုရားရှိပိုင်ရင်တော့ဒါဒီလို့ပါပါပဲသူ့တော်ပါတော့သိကြတယ်တော့ပါဘုရားရှိမပန်တော့ပါဘူးကိုကိုရတဲ့နိဗ္ဗာန်ကိုယူပါတော့မယ်ဆိုလို့ရှိရင်ဒီပါရမီစဘာပြသုံးချက်သင်္ကြန်ငါးပါးကိုတော့မလိုဘူးမှာရှင်းပြီကဲရိုက်ချုပ်ပါဆိုလို့ရှင်းပြနေရပါဘုရား။ဒါင်းတော့ဖြင့်ဒီမာဂန်ကြီးဒုတိယမာဂန်ကြီးပုံနာကြီးကဘုရားခင်ကိုရမေကြီးကဘာရတော်ကပုံနာသူတဲခြင်းကုတ်မိခြင်းကုတ်နားမှာမြက်ခင်းလေးပွားထိုင်တော့ဘာရတော်ပုံနာကတဲကြောင့်ပုံနာကလည်းဩခန္ဓာကိုယ်ကြီးကြောင်းတော့ရေစွန့်ပြီးကြတာမြက်ခင်းလေးလည်းလာတယ်ငါကောင်းမွန်မွန်မြက်ကြိုက်တက်ကလေးနဲ့ကြိုက်ပြီးကြတာလားသားပါပဲတော်မယ်ဆိုပြီးသူကလည်းမျက်ခင်းလေးထားမှန်ပါပါတိုက်ပြီးငင်းနေနေရှိတဲ့မျက်ခင်းလေးထားလိုက်ပါမှန်ပါပါတနည်းတနည်းကြတော့ဘုရားသခင်ကိုရမေကြီးကရှိလိုက်တော့ပါရံကြီးကနတ်ပြန်ပြိုက်ဆိုလို့ရှိရင်နတ်ပြန်ဆိုရင်သူဒီမျက်ခင်းနဲ့ပတ်သက်ပြီးသူစကားပြောရင်မယ်သူလာတော့မှာပဲဆိုတာလည်းဘုရားကမြင်ပြီးသားမှန်ပါပါဒါနဲ့ဘုရားမျက်သုံးရဲ့ဆိုင်ရင်ဒီကလာနေတော့ရှည်ရလည်းမရှင်လက်ရလည်းမရှင်ခိုင်တဲ့ကျင်ပါရရလည်းမရှင်ဘူးဘာကြောင့်မရှင်တော့မေးတဲ့အခါကျတော့ဒကာဓမ္မတို့ရှည်ရခြင်းတဲ့ဆိုတာစိတ်ခံချရတယ်စိတ်ခံမချရလို့ရှင်ဒီနေ့ခင်းတဲ့မှာရှည်ရကြီးထုတ်နေမှာပေါ့အဲ့ဒီလူတွေပါတယ်နေတဲ့လို့ရှင်လဲစီရီကိုဖြည့်စီရမရောက်ဘူးအဲ့ဒါကြောင့်ခြင်းစီခြင်းမခြင်းတဲ့ဆိုတာကိုလည်းဒကာကျော်မှတ်ရသင်္ခေယမခံနဲ့မသင်သေးခြင်းသိပါပါဘုရားဒါနဲ့ကိုရမေကြီးကနေ့ဆုံးရဲ့ခိုင်ပြီးဒီကလာနေတော့ဘာသာတော်ပုံနာလည်းတာဝိမင်းမျိုးကဘုရားဖြစ်လာတဲ့ဥစ္စာငါကောင်းဝင်ပြည့်စုံမှာပဲသူမြခင်လေးရှင်းလင်းထားတယ်ဒီနေ့တနေ့ကျတော့မနေ့ကသူဖြစ်တဲ့မာရဏီပုံနာကဒီကတိစဉ္ညာချောင်းရင်ဒီမြာဌာနရောက်ဒီတော့ရရောက်ပြီးကာလာတော့ကုနဲ့လည်းဘာသာတော်ကပုံနာနဲ့မိတ်ဆွေဖြစ်တာနဲ့ဒီတဲ့ဝင်လိုက်တဲ့အခါဒီမြခင်လေးကျင်ဘာသာတော်ကဒီမြခင်လေးဟာတော်တော်သောင့်မှန်ရှင်းရှင်းလေးလုပ်ထားတယ်။ယဟန်းမြနေတဲ့နေရာနဲ့တူပါတယ်ဆိုပြီးသူကကြက်ခတ်လိုက်ဘာသာမဲမသိဘူးလားကွာဂေါရမဘုရားဆိုတာသာဂဝိမင်းမျိုးသာဂဝိမင်းမျိုးလေးကမှာညာပြည့်ပြီကြတာဘုရားပြည့်ရောက်လာတာလူနာကုံလူနာနိဗ္ဗာန်အမှန်ကျော်စောနေတဲ့လူပြင်းကပြင်းမပြင်းမအမှန်ကျော်စောနေတဲ့ပုဂ္ဂိုလ်သူတယောက်နေတဲ့နေရာกว่าဒါကြောင့်ငါကရှင်းမြင်ပြီးခါရတယ်သူကပြောလိုက်ပြောပြလိုက်တဲ့ခါကျတော့ဘုဘုံနာကမိစ္ဆာလေးရှိဘူးဘုရားဘုံနာကမိစ္ဆာလေးရှိတယ်တော့ဩယနေ့ဖြင့်တန်ကောင်းကြောင့်မတင်တော့မမြင်မြင်တဲ့နေရာမြင်ရလို့ခြင်းသူဒီဘုရားတိုင်နဲ့နေရာကိုသူမကြည့်နိုင်ဘူးဘောရကောဘောရမလာလာပြီးခရင်လုံးနဲ့နေရာတော့ဘာရတော်ကပြောဘူးမရဏကြီးကတရားပြည့်စုံတရားကျွဲလို့ဥမာရင်းလို့ခြင်းနဲ့ကြည့်တာမကြည့်နိုင်ဘူးတဲ့သူမမြင်မြင်တဲ့နေရာချင်းမြင်ရတယ်တဲ့သူမှမကောင်းဖြစ်မြင်ရတာပဲဘုရားတို့ဘုရားနေရာဆိုင်ရာပရိဂောရစေတီထိုက်တဲ့နေရာတော့မှသူစိတ်ထဲမှာမကျေနပ်နိုင်အဲ့ဒါစွတ်တောင်းဝင်မှာဘဝစွတ်တောင်းမှာဘဝတရားဓမ္မတွေသိဆိုရပါဘူးဘာသာတော်ဗုဒ္ဓမေးတယ်မကန်နေတာရမ်းရနေတဲ့နေရာနဲ့တူတယ်ဟုတ်ပါတယ်ဟုတ်ပါဘောဓမဆရာတခင်ကလည်းတာကွင်မင်းမျိုးကမင်းဖြစ်ပြီးမင်းမျိုးကလည်းမှရမ်းဖြစ်ရမ်းကမှဘုရားဖြစ်တယ်ညာပြီဒီမှာလာကြရင်တော့ငါကဒါကြောင့်ငါကောင်းမွန်ပြင်ထားတာဆိုတော့သူကမကောင်းသဖြင့်မြင်ရလေရင်ဘာရရစရာကျုပ်လာမိတာမှားတယ်ပေါ့မဟုတ်ပါဘူးနဲ့စကားနဲ့စီးစီးတော့ဒီစကားပြောစမ်းပါဘာရရစရာ
အယံတကားလိုက်မပြောစမ်းမနဲ့သူကပြောလိုက်မဟုတ်ဘူးလေသူမပြောဘဲမနေနိုင်ဘူးဥမာရံပါတယ်မပြောဘဲမနေနိုင်ဘူးလေပြောရမယ်ဒီပုဂ္ဂိုလ်ဟာအတော်ဆိုးတဲ့ပုဂ္ဂိုလ်ကြီးစမ်းမအောင်တရားဓမ္မတွေဘုရားတော်ဆိုးတဲ့ပုဂ္ဂိုလ်ဘာဖြစ်လို့ဆိုးတာတော့လို့ဘာတော့ရမလဲကသူဟာတဲ့ကွာကြီးချင်းဖြတ်တတ်တဲ့ပုဂ္ဂိုလ်ဖြစ်လို့ချုပ်ကမကြည်ယူဘူးကွာကြီးချင်းဆိုတာကခဏဒီဘက်ကဒီဘက်ကူးသွားတော့ဒါပါလေကွာကြီးချင်းဒီစဘန်းဘွားကအနာဘောဘောကကူးရင်ကွာကြီးချင်းအဲ့ဘွားကြီးရင်ဖြတ်လို့ကတော့မကျင်းတတ်ဘူးလေ။အမလေးတရားဓမ္မတွေသာသာကဲခတ်တယ်။ကဲတရားပြပေါ်လာ။ဒီဘွားစတန်းဝင်မဲ့ပုဂ္ဂိုလ်တောင်ဘွားကြီးရင်ဖြတ်လို့မကျေဘူးလေ။ဒါကြောင့်ဒီကိုယ်တော်ဒီရားတိုင်းနဲ့နေရာသူကြည့်ရတာမကောင်းသဖြင့်မြင်ခြင်းပဲ။ဘာကြောင့်လို့လို့ငဲတာဘွားကြီးရင်ဖြတ်တဲ့ပုဂ္ဂိုလ်တဲ့။အဲ့တော့ဘွားကြီးရင်ဖြတ်တဲ့ပုဂ္ဂိုလ်ဖြစ်နေတော့သူတို့ကမကြီးညူနိုင်ဘူးမှန်ပါဗျာဟုတ်ပါဘူးကွာတဲ့မာရဏီကုဏသေချာပြောမင်းဒီပုဂ္ဂိုလ်ကသာမဉ္ဇပုဂ္ဂိုလ်မဟုတ်ဘူးမင်းစကားစည်းဆောင်ပြီးစကားပြောစမ်းပါမှန်ပါဗျာယုံနာဥစ္စာပူဇော်တိုက်လို့ပဲရံပညာရှိပုံငါပညာရှိလူပညာရှိတွေအကုန်သူ့စီမှာဒုတော့ဝိချပြီးจุတန်းဝင်သွားကြတယ်မင်းမြန်လာပဲမှန်ပါဗျာโอ้จุတို့သာကဘွားကြီးချင်းဖြတ်တဲ့ပုဂ္ဂိုလ်လို့ထူထားတယ်။သာကဘွားဒီတိုင်းကြီးထား။မှန်ပါဗျာ။သူကသာနဲ့ကြိုက်တယ်။မှန်ပါဗျာ။ဘွားကြီးချင်းဖြတ်ရှိတဲ့ပုဂ္ဂိုလ်မှမကြည်ညိုလိုက်ဘူး။မှန်ပါဗျာ။သူတို့သာကဒီတိုင်းလာပါလေ။ရုပ်သွားဆုံးများတဲ့ဂေါရမနဲ့ကိုရောဘုကြီးညွန်နဲ့ဗာရဒါသပြောနေတဲ့ဂေါရမနဲ့အခုတွေ့အခုဒီတိုင်းပြောရင်သေးတယ်။မှန်ပါဗျာ။မကြောက်ရလူပါတာတွေကတော့အတော်ဆိုးသွားတယ်ဆိုတာတကယ်ကြောက်ပေါ်ပါဘူး။ကြည့်တာဥမာရံပရိစ္ဆေဘုရားနားမလဲတော့ခိုက်ပါဘုရားပရိစ္ဆေဘုရားနားမလဲဒီဘက်ကအရေဘာသက်သာရဲ့လဲဒီဘက်ပေါ်လာတာသစ္စာမသိဘူးသူကမပြောချင်တာပြောတယ်သစ္စာမသိတာလဲပြောချင်တာပြောတယ်ဒါကြွယ်တာကြောင့်သစ္စာသိအောင်လုံဆောင်ပါဆိုတဲ့ဆရာများဒါကြည့်တော့ဥမာရံတို့ပြောတယ်မပြောတယ်သစ္စာမသိတဲ့ဒီကံပေါ်ရခြင်းဒုက္ခပွားတယ်ဆိုကြွယ်ကြိုက်ပါပါဘုရားဒုက္ခမပွားရရင်သစ္စာကျင့်နိုင်မရှိပါဘူးဘုရားအဲဘောဓမဘုရားနေရာတရားသူမကြည့်ရင်လည်းတခြားကြောင့်ပွားရခြင်းဖြတ်တဲ့ပုဂ္ဂိုလ်မှုချစ်တော့မကျေနပ်တာပါပါဘုရားကျောင်းဆရာကြီးပါလားတခြားကြွယ်ရကျောင်းဆရာကြီးပါဘယ်နဲ့ကြောင့်သူမကြည့်ညွန်နိုင်တာပါပါဘုရားပွားရခြင်းမှာဖြတ်တဲ့ပုဂ္ဂိုလ်မှုပါပါဘုရားแต่ระดับติโตจิตตะเนี่ยแหละตัสสะไม่ดีปวารีจึงไจ่เลยมาเว้ยครับครับไจ่เลยครับครับไจ่โหลไปขะเหมียรปวารีจึงไจ่กับบุญญีชินเปียครับครับอ๋อที่ว่าได้ติติมันได้เตือนยะเลยชี้เห็นนักเป็นลูกที่จริงจริงขันธ์ได้เลยสรุปมันทุกข์ที่ปวาระขะเหมียรไจ่ครับขะเหมียรโหไรมาဒီဘာရသာပုဏ္ဏဒီဘာရဏီပုဏ္ဏအခုဘောက်ပြောနေတာကျင်တာကိုယ်လည်းဘောက်ခဲကဝိညာဉ်ကလားခင်ဗျာကျေဆရာတော်ကမတော်မကြည့်သစ္စာမကြည့်သေးရင်ကိုယ်လည်းမာခဏီမျိုးပြာဘွားကြီးရင်ကိုကြိုက်တယ်ခင်ဗျာလို့ညီကလေးထွန်းလာတယ်ကြိုက်တာဘွားကြီးကညီကလေးထွန်းလာတယ်ကြိုက်တာဒါခင်ဗျားတို့ကအလကားပြောနေတာတဲ့ခင်ဗျားတို့ကိုယ်တိုင်မာဂန်မျိုးဖြစ်နေပါဘုရား။ဝါကြီးရင်ကိုတိုက်တယ်။တိုက်တယ်ဆိုတဲ့အဓိပ္ပာယ်ရောက်ပါပါဘုရား။သဘောပါ။မှန်ပါဘုရား။ဒါဖြင့်ဘာဒီဘွားကြီးကကြိုက်နေတာတုံးလို့သေသေးချာချာမဲတော့ဒုက္ခဘွားကကြိုက်တယ်။မှန်ပါဘုရား။ဒါကသစ္စာသတိသာလူမနာကောင်းလို့ရတာပါ။မှန်ပါဘုရား။သစ္စာမသိသေးတဲ့ပုဂ္ဂိုလ်ကလည်းဥမာရင်တို့ဒီနည်းနဲ့မှမကြိုက်ပါဘူး။မှန်ပါဘုရား။တရားပဲမြောက်ထွန်းလာတဲ့ထွန်းလာတယ်လို့ပြောတာဗျာမကြိုက်လို့လားအညွန့်ပြန်ပြောတာလားမကြိုက်ပါဘူးထွန်းလာတာကြောင့်ဒီသရဏဂါမြတ်ကျောင်းညာလိုက်ကဟင်အဲအခုသရဏဂါကျောင်းညာဘုံမြတ်သာဆိုသည်မင်္ဂလာဥဒီပါတဲ့အညွန့်မျိုးပုံပုံဟင်ယန္နာလေးပြောက်ထွန်းလာတဲ့အဲ့ဒီမျိုးဒါကဘာလို့ထင်ကြဘာကြီးပြန်ကြိုက်လဲမာနမှုမာနမှု
ဒိဋ္ဌိကဒကာကျဲကဲဘယ်နဲ့ကဲမတော်ရှိစေမျိုးစေနဲ့ပြတ်သွားလို့ချင်းခက်ကြီးရဲ့ဆိုတာကဘာကြိုက်လဲဘာကြိုက်လဲဆက်ကောင်းခဲ့ဒီကဲခဏလေးစစ်တော့ဟာဒီခုဒီဥဒ္ဓမျိုးတရားမျိုးကိုဒီပုံနာပြောတော့စစ်တော့မှာဘုရားတောင်းစီစမ်းပါဦးဘွားလူချင်းဆက်တဲ့ပုဂ္ဂိုလ်နေရာဆိုင်နဲ့သူမကြည့်နိုင်ဘူးလေသူများတို့လည်းချင်းဖြင့်တဲ့သိရှာကြသူမျက်နာကိုလည်းညှို့ထုတ်ပြောရင်လေးတဲ့အိမ်ပဲပါရှင်ဗျာဘွားလူချင်းဆက်တဲ့ပုဂ္ဂိုလ်ဘာမှသုံးမကြဘူးကျုပ်တို့ကလည်းကျုပ်တို့ကလည်းဘွားကြီးရမယ်လို့ကလာထားတယ်။ဘုရားသံဃာကိုလည်းပြောခဲ့တယ်။လူပြိနတ်တွေအချင်းချင်းခံစားရတဲ့ဘွားကြိုက်။ရှင်းမလား။ရှင်းပါဗျာ။အဲဒါကကျုပ်တို့လူယူမရနဲ့တကားတက်တော့လူစုတွေငကူကဒီရားဒီရားများကိုသစ္စာနဲ့ပတ်တဲ့ပရိသတ်မျိုးကဖြတ်ခမ်းလို့မနာရခင်များတို့ကဘယ်သေးကတော့မေးရင်မာနကြီးသေးကဆင်းရဲဆိုကြ။မာနကြီးအရင်ကတော့ပါကြိုက်ပါဘုရားဒီဘုရားသစ္စာမင်းသေးလုံးရပြီစဉ်နောက်ဘုရားဉာဏ်သာနဲ့ကျွမ်းတာပါပါဗျာဓမ္မဆောင်တာခံစားပါလို့ဤဆိုတာဥမာရင်မဲ့စဉ်းစားကြည့်ပါကြိုက်တာဘုရားဒါသစ္စာကြည့်ပြီးတဲ့ဉာဏ်နဲ့တွေးလိုက်ဒုက္ခဘွားကြိုက်ဘုရားဒါလည်းမှတ်ကြဘုရားဒါကသစ္စာဉာဏ်လေးရလို့ဒီတန်ထွက်တာဘူးဗျာဘုရားဓမ္မရင်ခေါ်ပါမလားခင်ဗျားတို့အရင်ကလေးကြည့်ကြကြည့်ကြနဲ့ဆုံးကုန်မဆုံးဘူးပါပါဗျာပါကြိုက်ပါပါဗျာဒါကြေးမျက်ပြည့်ပြတ်ခံနေရလားဒါတော့အကြိုက်ပါတယ်ဆိုတော့ပေါ်လားပါပါဗျာအမိကတော့ကိုယ်ဒုက္ခကိုကိုပွားကြည့်ရေလေဒုက္ခရင်ခံရလေလေပါပါဗျာမျက်ရည်ကြရပါပါဗျာညာရေဒုက္ခပရိဒေဝဖြစ်ကြရပါပါဗျာအဲ့ဒါခင်ဗျားတို့ကဘာဖြစ်လဲအာရကတိတို့မျိုးပါမျိုးပါလေ။ဟောဥပါဒ်ကမှပါလေ။ဒီကဲပါမျိုးတို့များ။ဒါမှနေရာကျဒီဘုရားခင်ဗျားတို့ဘုရားဘာသာသင်နေတာမာရဏိဒိဋ္ဌိမျိုးဖြစ်နေ။ရှင်းမလား။မာရဏိဒိဋ္ဌိမျိုးဖြစ်နေတယ်ဆိုတာတော့ခင်ဗျားတို့သိကြကြကိုမှန်းနေပါလေ။ဒါနဲ့ဘယ်နဲ့ဘာသာတော်ကပုံနာတာပြောတာ။မင်းပြောတာတကားအလုံးပဲ။ بوا ကြီးချင်းကိုဖြတ်ချင်းကြောက်။သူချင်းဒီညာကြည့်ရတာကမကောင်းတဲ့ဖြင့်မြင်ရတာပဲ။သူဆိုင်တဲ့နေရာကြည့်သွားတာ။သူနေရာကိုနေတွေ့မှဆိုကျုပ်ကရင်းမျက်နှာလည်းမျိုးတို့ပြီးကြလား။ بوا ကြီးချင်းဖြတ်တဲ့ကိုရိုကြီးလို့ကျုပ်ကတည့်ရပြောလိုက်ခြင်းပဲ။ဟောဘုကဘာရသာပုံနာကြလဲ။မင်းကတကားမလွန်စင်းနဲ့တော့။သူကလူနာဥက္ကဋ်ကူဆော်လိုက်တဲ့ပုဂ္ဂိုလ်ကလောကကြီးထဲမှာလူလူกว่าဟာတွေ့တာတွေ့ပြီပြောမလျှော့ဘူးတွေ့တာပဲဘယ်နဲ့ဖြစ်နေတော့တရားကျဲရဘာကြည့်နေကြိုက်တရားကျဲတော့ဘယ်ဘက်ကမဆက်မှခြင်းတော့သစ္စာတရားတော့မနာရမာရဏိကကဖြစ်တယ်ဘုရားကဆက်ပါမလားဆက်ပါပါဘယ်နည်းမှမကြိုက်ဘူးဗျာဟာတာညသမီးညမြင်းညဆိုတာလေကဒီအဆူများပဲလိုက်မယ်ဆိုခင်ဗျားတော့ပြုတ်ပြန်လာမလာရလားဘာတိုက်ရောတိုက်တော့ပါအဲချက်ပေါ်လူပြတာကအကြောင်းတမှုတွေကဒီဘက်ကလည်းခန္ဓာတွေကဘာဖြစ်တာဒီဘက်ကဘွားကြီးရဲ့ခန္ဓာကအဲ့ဒါကိုတခါကျတော့ပြုတ်ပြီလက်ကဘာညာကညင်းညင်းကလည်းနင်းညွန့်ကြအောင်ဒီဘွားကြီးဘွားကြီးတွေနဲ့တွေ့ခေါ်ပြီးကြကနေကြရမယ်တန်ခါတာပဲလို့တယောက်ကနေဒီမြောက်များပြောလိုက်မယ်ဆိုရင်ဖြင့်တခါကျွေးခပ်ပြုံးလို့ပဲမဟုတ်ပါဘူးငါကြက်ထဲမှာညာ30ပေါ့ဗျာမဟုတ်ပါဘူးမဟုတ်ဘူးလားငါကြက်ထဲမှာညာ30ဒါတော့ဒီကဘွားကြီးချင်းကိုမြောက်တန်ကြားလိုက်တာနဲ့ကိုတနာမှတ်ကြက်တယ်အဲ့ဒါဖြင့်တခါတည်းတော့ပဲစဉ်းစားပါဘုရားနာမဝင်ရဘုရားနာမဝင်ရမာဂန္ဒီဘုံတိုင်းကြီးကပရိစ္ဆေသမုပ္ပါဒ်တဘောတဲ့တဘောဆက်သွားတဲ့ကြိုက်မှန်ပါပါဒ
ဘုရားသခင်ကိုယ်မြတ်ကြီးကလည်းဒီဘဝဒုက္ခကိုကြားလိုက်လို့ရှင်နောက်ဒုက္ခတွေကုန်သိမ့်တယ်ဆိုပြီးဘုရားကကြောက်မှုကိုကြိုက်မာရဏိယပွားခြင်းမှုကိုကြိုက်ဘုရားသခင်ကိုယ်မြတ်ကြီးကလည်းကြောက်မှုကိုကြိုက်အဲ့ဒါဘယ်နဲ့ကြောင့်အကျင့်မတူပါလိမ့်မလဲလို့ဘုရားဓမ္မရိကပဲသုံးချက်ဖြင့်ချက်ပါလို့ဆိုလို့ရှိရင်အာလုံးကသစ္စာတည်ပြီးသားဖြစ်နေရဒီကသစ္စာတည်ပြီးသားဖြစ်တာဒီဒုက္ခတွေနောက်ဒုက္ခတွေဆက်တာဘယ်သူမှမချက်ချက်ပါဘူးသူကတော့သစ္စာမတည်သေးတော့ဒီဒုက္ခတွေဒီပွားရမှုအခုပွားရရနောက်ပြီးတဲ့ပွားရင်ကြိုက်တယ်ဆိုတော့ကသစ္စာမတည်ရင်ကြိုက်တယ်ဒါဘယ်လိုကာမလဲသစ္စာမတည်ရင်ဘုရားကမာဝပါးကြီးတော်မှာသံဃာရှိရကွာလို့ပြောတာရင်းမိကြတယ်ရင်းမိပါဘူးသာနဲ့ဘုရားသခင်ကိုရမေကြီးမကြွလာနေသူတို့မာရဏင်းနဲ့ဗာရရာဇာနဲ့မင်းဒီလိုမပြောပါနဲ့ဆိုတော့သူကပြောရမယ်သူကဒီဒီပွားချင်းကိုဖြတ်တတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်ပြောရစားကလေးဒီတိုင်းလာတယ်မှန်ပါဘူးဗျာဒါကြောင့်ကျုပ်ကအရင်ပြောရမယ်ဘုရားစာကဒီလိုလာလို့ဘွားကြီးချင်းဖြတ်တဲ့ပုဂ္ဂိုလ်ဟာမပေါင်းတဲ့သူဆိုတဲ့အသေးပဲပြောရစားလေးမှာပါရဲ့ဒါကြောင့်စာအားလုံးနဲ့လည်းကျုပ်ကပြောတယ်ဟုတ်ကဲ့ဗျာဓမ္မကြီးစာရီမဲ့လေဟုတ်တဲ့မဟုတ်တဲ့ကိုလေတွေးရသေးတယ်ဆိုတာကိုလေတခါကြွယ်ဟောရစာရီအတည်ပြုလို့ရပါဘူးမရဘူးတဲ့ခုခေတ်မှာဆိုတော့မကုန်းနေကရေးလိုက်ခရီးကျန်ကရေးလိုက်မမေင္ကရေးလိုက်ဘုရားဘာသာတက္ကရာတချို့မပိုင်နိုင်မဲနဲ့ရေးလိုက်ဒါတွေနဲ့ရှိသေးနေတော့ရသေးတုံးမှာလည်းတော့စာလာရင်းလည်းမဟုတ်သေးဘူး။ရှင်းမလား။ရှင်းပါဗျာ။စာလာရင်းလည်းမဟုတ်သေးဘူးဆိုတော့သေသိချက်ချက်မှတ်ကြပါ။အဲ့ဒါအခုဒီကံသူတို့စာကဒီလိုလာပြီးတော့ပွားရခြင်းဖြတ်တဲ့ပုဂ္ဂိုလ်ဥမတရားဘူးရှင်းမခိုးရဘူးဆိုတဲ့အဓိပ္ပာယ်ပေါ့ဗျာ။ဒီဒီမှာမာရသွားကပုံနှမ်းနဲ့မာဂန္ဓိကနင်းထုတ်နေတာနဲ့ပြောနေတာဖရာကသံဃာကုတိုင်သံဃာပိရိကာလာတော်ရအောင်ဖရမဘောဝင်ကြဝင်ကြရတဲ့ခါပိရိကာလာနာထောင်လိုက်တဲ့ကဒိဗ္ဗသောတဘိညာဉ်နဲ့ကြားဟောသူဒီကြောင့်ပြောနေကြတာဟုတ်ပါဘူးဘုရားကြားကြားနဲ့ဘုရားသခင်ကိုရမကြီးကလည်းဒီနေ့တော့ကြွ့ဖို့အချိန်ကရဲ့အင်းတရားဟောဖို့အချိန်ရောက်လာပြီဆိုပြီးဘုရားသခင်ကိုရမကြီးကငါတို့သုံးရက်ကြတယ်သူကြွ့ဖို့စောင့်လာတာဟုတ်ပါဘူးဒါနဲ့ဘုရားခင်ကရုဏာကြီးရဲ့ကြွတော့ဟာပြီသူမြတ်ခင်လေးပေါ်ပဲထိုင်ပါဘုရားထိုင်ပြီးဒီကရဘုရားဘာမှမပြောပဲနဲ့မဂ္ဂန္တိကတော့ဘေးဘေးကြွလာမှန်းပြီးတော့ဘေးစင်းနေချောက်ဘုရားဘရဒ္ဓဘုရားကအနာကရဘရဒ္ဓဘုရားအနာကရတော့ဘုရားကမေးလိုက်ဘရဒ္ဓဘုရားငါမလာရင်ကဒီမြတ်ခင်အကြောင်းမင်းတို့မဂ္ဂန္တိဘုရားကြီးနဲ့ဘာရင်ညာပြောနေကြတယ်လို့ဘုရားဒီလိုကမ်းမဲ့လိုက်တော့ဘုရားကျေးဇူးမင်းချင်းထားဘုရားကျေးဇူးမင်းချင်းထားဘုရားနဲ့ရောက်တဲ့အရင်ကုန်ဖြစ်ပြီးလည်းကနေလိုက်ဆိုဒီပြန်သုံးရောက်မှာမဟုတ်ပါဘူးဘုရားဘုရားဘုရားကကြားလာတယ်ဆိုတော့အမှန်တန်ဖြစ်တဲ့နားရှိကိုကြားလာအဲ့ဒါကြောင့်သူစိတ်ထဲမှာကျေးဇူးမင်းချင်းထားဘုရားဘာသာလာဘုရားမှာတကယ်ကြောက်လာလားကျေးဇူးမင်းချင်းထားပြီးသွားတယ်ဒီလိုနဲ့နေဒီကခေါင်းကဘောက်ပြောတဲ့မာဂန္ဒီကပွားရည်ချင်းကြိုက်တဲ့မာဂန္ဒီကလက်ပဲပတ်ပြီးကြတာမနေကြတာနဲ့ဘုရားရှင်ကိုရမြန်ကြီးကထိုင်ပြင်းနေတော့သူအနာရောက်ဆင်းရဲသွားရင်အနာရောက်တာပြီးဘုရားရှင်ကိုရမြန်ကြီးကဒီမာဂန္ဒီကိုသူပြောတဲ့စကားတွေအကုန်ကြားတယ်ကြားတယ်ကြားညာတယ်ဘာမှဘုရားကမပြောဘဲနဲ့တခါတည်းတခါတော့မှခေါင်းကဖြေခိုင်းကပြောတာကိုခေါ်တော့ဒါကြင်ရာဇမားတို့ဒီမြင်တဲ့မြင်ကြရလေးကိုမြင်တဲ့ဆိုကြပါဘုရားမြင်တယ်ဆိုတော့ဆက်လို့ညီပေါ့ဗျာမြင်လို့ကျင်းမဲ့ရာဇမားတွေကလိုချင်တယ်လိုချင်ဆွဲလမ်းတယ်ဆွဲလမ်းအတုမဲ့ဆိုတော့ကံမဒီအတုတွေကြည့်ရင်ရာဇမားတွေနောက်တော့ဓာတိဗရာမမရမြတ်အဲ့တော့ဘုရားရှင်ကိုယ်တော်ကြီးကစက်ဘုံဘောကနာမာဂန္ဒီယယုပရမယုပရံယုပရမုဒ္ဒံတံသက္ကတုနာဒီကလည်းရှင်ဖြင့်နဲ့ယုပရံအကြောင်းရင်းခံပြီးဒီတဏှာဥပါဒံကံကြီးပွားငါကအ
သောက်လျှောက်ပါဘွာတဲ့သောက်လျှောက်မှတ်တာလေဒီဘက်ကဒုက္ခကြီးကျင်းတယ်သုတိကာရငါသာကြောက်မျိုးလုံးဘုက္ခနဲ့တဏှာဥပါဒံကံမလာဟုတ်တဏှာဖြစ်လို့ရှင်ဟိုဘက်ဘွာကြီးမှုရှိပါဒုက္ခတွေဘွာမှဆိုးလို့မျိုးလုံးဘုက္ခနဲ့ဒီမျိုးလုံးမြင်စိတ်ကိုငါဒီကားလို့ဆိုလို့ရှင်သောက်လျှောက်ပါလို့ငါဒီဟောလို့ပြောလို့ဟောတော့ပြောနေပါလေတဲ့မင်းကဘာဆိုခြင်းသေးတယ်မဟာဗျာသေမရံရနာနဲ့မေးတာပေါ့ရှင်းကြတယ်လို့ပြောတာကဘာမှမဆိုလိုပါဘူးပြောတာပဲဘာမှမဆိုလိုပါဘူးလေကဲရတယ်မလို့ခင်ဗျားတို့ကြွတော့ပါလေတဲ့သူ့ဟောတဲ့တရားကိုဖြစ်လင်ကြတာကျွတ်တော့သူ့อยู่ကိုရအရေးပါမဟာဗျာကျွတ်တော့သူ့ဟောကမြင်တယ်ဆိုလို့ရှိရင်မြင်သိပေါ့မြင်ရက်ကနေပွားကြီးလို့ရှင်ဒီကတဏှာဥပါဒကံဆိုတဲ့အနာဂါကြောင့်ပွားကြီးလို့ရှင်ဇတိကရမရဏဆိုတဲ့အနာဂါကျိုးလေလာမလားမလားလာပါပါလာလို့ရှင်ပွားကြီးတဲ့နေပဲရောက်ပါပါဒါပြန်လေအာရမဘယ်ဒီကြောင့်သူ့မလာရင်ဒီကျိုးကုန်မှုပေါ့လာပါပါရှင်ကျွတ်တော့ဒီကနေပြီးကြတာမြင်နိုင်မြင်တယ်မြင်စိတ်ကလေးကိုကျွတ်တော့ဖြစ်တဲ့ရှိပါလားမြင်စိတ်ကလေးဘာလို့ရောမြင်စိတ်ကလေးပြည့်ပြမရှိနိုင်လို့ရှိရင်ဖြင့်တဲ့ဒါကမြင်စိတ်ရှိတဲ့မဲ့လို့ဆိုရပါဘူးနော်ဥပဒနာမဲ့ဒါကမြင်စိတ်ကလေးဒီမြင်စိတ်ကလေးလာတိုင်းလာတိုင်းသစ္စာဘာလို့ရောဖြစ်နေပါဘူးတနည်းမြင်စိတ်မရှိနိုင်လို့ရှိရင်လည်းအခြင်းကိုဘာလို့ကြောက်ဖြစ်နေပါဘူးအခြင်းရှိမရရှိလို့ရှိရင်လည်းအခြင်းဒိဋ္ဌိတွေရှိမိလို့ရှိရင်ဖြင့်ရှိမိတဲ့ဉာဏ်ကမက်ကပါပါဘာအချင်းတော့ဖြင့်တပည့်တော်မိလိုက်ဘုရားကိုမြင်တဲ့စိတ်ကလေးပဲတပည့်တော်ခရယာခရယာကျက်မှုပြတ်မှုမြင်လိုက်ပါလေဆိုပြီးဥပါဒနာရှိပြီဒီဘက်ကကြွားကြီးကြောင်းလို့လာတဲ့ကြွားကြီးချိုးဩဒါကြောင့်ဘုရားသခင်ကိုရမေကြီးကကြွားကြီးမှုကိုဖြတ်ရမယ်ဆိုတဲ့အသေးပဲဟာဩမြင်တဲ့စိတ်ကိုဖြစ်ဖြစ်ရှိရပါပါဟုတ်ပါဘူးမြင်နေอยู่ပါရဲ့ဘုရားမြတ်မလို့ရှင်ခင်ဗျားတို့ဒီတဏှာဥပါဒကံပွားမှာပွားလို့ရှင်ဟုတ်ကဲ့အနာဂတ်ဘဝဆိုတဲ့ဇာတိပြိဋ္ဌိဉ္စမှုဇရာပြာဤမရဏဆိုတာလေဥမာနဲ့လာမလားဩဒါကြောက်ရှာလို့ဘုရားသခင်ကိုရမေကြီးကပွားခြင်းမှုကိုဖြတ်တော့ပါမယ်လို့ဆိုတာမာဂန်ကြီးကတော့ပွားခြင်းမှုကြည့်ရအောင်ဘုရားဓမ္မတို့ ग्वा ရီမှုကြိုက်ရင်ဒုက္ခသစ္စာကြိုက်တာပဲ ग्वा ရီမှုကိုမကြိုက်တော့ ग्वा ရစေကလေးအရှင်းကိုတော်တော်ဖြစ်ဖြစ်ရှုမြင်ရိတ်တော်တော်ဖြစ်ပါဘူးဓမ္မဝိညာဏလိတ်ဆံသူကြီးဖြစ်တဲ့တိုင်းရှုချပါဖြစ်ပြည့်ရှုတဲ့ဥပဒနာမဲ့မရှိဘူးလားမလာတဲ့တဏှာဥပါဒံကံနဲ့တဏှာဥပါဒံကံချုပ်ဒါ ग्वा ရီမှုဖြတ်ဒီကြောင့်ပြရတယ်ဒီရုပ်ထူးပြဖို့လိုတယ်ကပေါ်ရတယ်ဒါကဘုရားဝါဒမာဂဏိဝါဒကတော့မြင်တယ်လူချင်းရမယ်လူချင်းလို့ပြင်မရရအောင်အထောက်အထောက်ကြီးဝန်ကျူရသူကဒီလိုဘူးပြဝန်ကျူရမစားရကောင်းဒီကံမနောကနဲ့ဝန်ကျူရမရသေးတဲ့ရအောင်လို့မရသေးတဲ့ဝန်ကျူရမယ်သူကဒီပွားခြင်းမှုမှသူတို့စာမှလာတယ်ဒါကြောင့်ဘုရားကဘွားရည်မှုဖြတ်နေတော့ရောက်သူသည်မကြည်ညိုနိုင်ဘူးဆိုတော့ဘုရားဓမ္မတွေကမဂ္ဂင်ကိုဘွားရည်မှုဖြတ်ပြလိုက်ပါပြီဘုရားဓမ္မတွေကဘွားရည်မှုဖြတ်နေကိုရှုတတ်ပါပြီမြင်လိုက်လာရင်ပါလုံးမယ်မြင်ကြားလိုက်လေပေါ့မြင်နံစီကလေးပေါ့သာမန်ဘုရားမှာအလောစိတ်ကလေးပေါ့ကိုယ်ကမကြားလိုက်ရင်လည်းနာရစိတ်ကလေးပေါ့ဘုရားမလေးလေးပါလေးလေးချမ်းသာတဲ့စိတ်ကလေးပေါ်ရမှာမရှိပါဘူး။မနာတဲ့မှာလဲဝန်တာလာလဲဘာလို့ရော။မရှိပါဘူး။ဝန်နေလာလဲမရှိပါဘူး။အလတော်ဥပ္ပခါပေါ်လဲမရှိပါဘူး။ဖြစ်ပြရှင်လိုက်တော့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဆိုတော့ဒီပွားရင်းကြောင်းနေခဲ့နေကြတယ်။မရှိပါဘူး။ပွားရင်းကျိုးတွေဝင်လာလေ။မရှိပါဘူး။ဟောတကားတဲ့ဘုရားကသမှုရိယနဲ့ဒုက္ခဖြတ်ဟုတ်ကဲ့သမုဒိယကွာပြီးဒုက္ခအကျင်မနာလိုက်ချက်တယ်။မှန်ပါပါဘူး။သဘောကျလား။အဲဒီလိုဖယားနဲ့မဂ္ဂနိမျိုးတွေနဲ့ခြားနာတယ်ဆိုတော့လေဒကာရမကြီးဒီနေ့သိရတယ်။မှန်ပါပါဘူး။ဒါပြင်းဒကာရမကြီးအလုတ်သေးဘုံဘောတဲ့မဂ္ဂနိနဲ့ပတ်သက်ပြီးအလုတ်သေးဘုံ
ตะกุ่มตรีก้องสรแล้วตะกุ่มญาณไม่ทันหรอกญาณเล็กๆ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 ญาณเล็
င်းမှုပြက်ပြုလိုက်တော့ဘာဖြစ်ပါလဲဘာလိုက်မှုပြက်ဆိုသွားတယ်ဆိုတာသိကြပါလားတဏှာပွားလေးလားသိပါလားပွားပါနောက်ဘဝဇာတိကရမဏအဲ့ဒါကြောင့်ဘုရားရှင်ကိုရမကြီးငါကတော့ဘွားလေးဒီပိုင်းကိုမြင်လိုက်တယ်ဆင်းတဲ့မင်းတို့ကတာရနှစ်သက်တယ်ဆွဲလန်းတယ်ဆိုတော့မင်းတို့ကလာတယ်အဲ့တော့ငါကတော့ဒါဒီတာရနှစ်သက်ဆွဲလန်းတာကိုမလာရစောင့်ရှောက်ရမယ်ငါကခေါ်လို့ရှိစောင့်ရှောက်ရမယ်ဆိုတော့မျက်လုံးပိတ်ထားဖို့မဟုတ်ဘူးမြင်စိတ်ကိုပါလုံးမယ်အဲ့ဒါစောင့်ရှောက်ပြီးသားဖြစ်တာပဲရင်းနေပြီဒါကြောင့်ဓမ္မတို့ဒီတဲ့ဒီတရားကိုဩမာဂန္ဒီကြီးကလို့ဆိုရင်ပွားခြင်းမှုကိုသူလိုရှိတာဟာတဏှာချက်ခွန်မှုကိုသူတို့အကြိုက်ခြင်းတဏှာပြမှုဟာမကြိုက်လို့ဖြစ်နေဒီကံကနေတာကျွတ်တောင်းဝင်မဲ့ဘဝလို့ဥမာမှတ်ရခရားကြီးဆိုကလျာဏမိတ်တဲ့ဆရာကောင်းနေရမယ်ဆိုကျွတ်တောင်းဝင်တော့ခင်းရပါမလားရပါဘူးအဲ့တော့ဘုန်းကြီးဃာရမကြီးလေတရားကျဲလို့သေချာစင်းကကိုပင်ကိုအကြိုက်ဟာဘွားခြင်းမူတဲ့ပင်ကိုအကြိုက်ကြောကြောသာမန်ရှိတဲ့ဘုရားဘယ်လောက်ဖြစ်ရှင်နော်သာမန်ဘုရားဘောင်းတော်ဘောင်းပြည့်အောင်ဖြစ်ရှင်မလားဖြစ်ရှင်ပါဘုရားအဲသိသိတဲ့ဘုရားလည်းသိမောင်းများစွာဖြစ်ရှင်မလားဖြစ်ရှင်ပါဘုရားဘာလေးကြိုက်နေဘွားခြင်းမူတဲ့ဘွားခြင်းမူကြိုက်တော့တဏှာဥပါဒံကံကြီးမဖြစ်ရဘူးဖြစ်ပါဘုရားဇာတိကရမဏတွေရောဖြစ်ပါဘုရားဘွားခြင်းမူကြိုက်နေဒီတိုင်းလားဘုရားဘုရားရှင်မှန်ကသစ္စာမသိသေးခင်မှာဒါတိတုမရင်တို့ဘာကြိုက်ရည်ရှိဘာလို့ဘာရင်ဘောကြီးတို့သစ္စာကြီးဟောတာကတမှုရိယသစ္စာဖြစ်နောက်ကွာမှာလည်းဒုက္ခသစ္စာဖြစ်ဆိုတော့ပရိစ္ဆေသမုပ္ပါဒေရှားတန်းပြတယ်ဓမ္မရဏီကိုဘုရားကတန်းပြပြီးဟောနေအဲ့လိုဟောလိုက်တော့ဩဒီဘက်ကတမှုရိယသုံးမှုကြောင့်ဒီဘက်ကဒုက္ခသုံးမှုဟာဖြင့်မလွတ်နိုင်တော့ပါလားဆိုတာဒီဇာတိကအပေခါတိလို့ဖြစ်နေတယ်။မဖြစ်နိုင်ဘူးလား။ဇာတိကဆိုတာကိုအပေဇာတိ၊ကလိသံဇာတိမဖြစ်နိုင်ဘူးလား။ဖြစ်နိုင်ပါဗျာ။အဲ့ဒါဒီပွားရေးဘုရားတရားဓမ္မတွေစိတ်တန်သလားလို့ဖြတ်တန်သလား။ဖြတ်တန်လို့ခြင်းပြင်ဒီကျိုးကိုဖြတ်မယ်လေဒီကျောင်းမှာတော့လုပ်ပါလား။ဖြစ်နိုင်ပါဗျာ။ဒနာဥပါဒံကံမလာလို့ပါ။ဖြစ်နိုင်ပါဗျာ။သဘောကျလား။ဖြစ်နိုင်ပါဗျာ။အဲ့တော့တဏှာဥပါဒံကံဆိုတာလည်းမြင်မှတဏှာမြင်တဲ့ပုဂ္ဂိုလ်မှလိုချင်တာ။ကြားတဲ့ပုဂ္ဂိုလ်မှကောင်းတဲ့ထိုးတဲ့ဆိုတဲ့တဏှာလား။မလားဘူးလား။အဲ့တော့မြင်စိတ်ကိုပါလုံးမယ်။ဖြစ်ဖြစ်ပါဘူး။ကြားစိတ်ကိုဖြစ်ဖြစ်ပါဘူး။အဲ့တော့ကြံစိတ်ကိုဖြစ်ဖြစ်ပါဘူး။အဲ့တော့အဲ့ဒီစိတ်ကံဥပါဒနာကိုရှုလိုက်တော့ဓမ္မကစဉ်းစားရတော့တဲ့စိတ်ကဖြစ်ပြဲရှုတာကမဖြစ်ပါဘူး။အဲ့တော့ဘွာလေးကြောင့်ပေါ်လေ။ဒါဖြင့်ဘွာလေးကိုဒုက္ခရော။ဒါဖြင့်ဓမ္မလေးဘွာလေးကြောင့်သုံးခုကသမှုရရဲ့။ဘွာလေးကြောင့်သုံးခုကအဲရှုလို့ချင်းဒုက္ခနဲ့သမှုရရဲ့။ရှုလို့ချင်းဘောဓိကသမှုရရဲ့ဘောဓိကဒါနဲ့ဘွာလေးရဲ့ပုဂ္ဂိုလ်မှာသမှုရရဲ့ဒုက္ခဝိုင်းနေတော့ဘွာမပွားရဲဘယ်လိုလဲသဘောပါကြဒါဖြင့်ဓမ္မတို့ခမည်းတော်သာနာမှာပေါ်တဲ့စိတ်ကိုဘယ်စိတ်ပေါ်ပေါ်ခမည်းတော်သာနာမှာရမ်းတဲ့စိတ်ကလည်းပေါ်မှာမဟုတ်ပါဘူးဆရာစိတ်လည်းပေါ်မှာမဟုတ်ပါဘူးဘုရုဇဉ်တွေးရင်တွေးစိတ်ပေါ်ပါပဲဒီပုဂ္ဂိုလ်ဖြင့်အဲ့ဒီကိုယ်ပေါ်တဲ့စိတ်ကိုဘာလေးပေါ်ပေါ်မျက်လုံးဘောက်ကပေါ်ပေါ်နားဘောက်ကပေါ်ပေါ်နှာခေါင်းဘောက်ကပေါ်ပေါ်ပေါ်ကျင်တာကိုပေါ်ပါကြည့်ဘုရားဓမ္မကိုဖြစ်ပြနဲ့နောက်ကလိုက်ပါမှန်ပါဗျာရှင်းလားရှင်းပါဗျာဖြစ်ပြနဲ့နောက်ကလိုက်လိုက်တဲ့အခါကျတော့ဒီသမုဒိယသစ္စာပါဖြစ်မယ်တက်ပါပါဘုရားဆုံးတယ်ဒီဒုက္ခသစ္စာတက်ပါပါဒါဖြင့်
ဒဂါရမလို့တဲ့လေဖြစ်ပြက်ကဒုက္ခသစ္စာရှုတာကသိတာကထုတ်တာကဒီမှာဒီနေ့ပါရမယ်ဆိုတဲ့ဥစ္စာကသစ္စာလေးပါဟောလိုက်ရင်းမကြဘူးဒဂါရမတို့ဒီဒါဖြင့်ဘဝလူကြီးကိုဖြတ်ခြင်းစက်ကုန်ကလေးတောက်မှာဆိုတာမျိုးလုံးပိတ်ခါရမှာသက်သက်လို့စားမှမျိုးဒါအကျုပ်ဝင်ကလေးတောက်ဆိုတာမျိုးဒါမဟုတ်ပါဘူးပေါ်လာတဲ့စိတ်ကလေးတကားကျော်ပါလို့ပါအဲနှလုံးပေါ်တယ်မှာပေါ်ပေါ်လာတယ်ပေါ်ပေါ်နှောင်းတယ်ပေါ်ပေါ်လျားတယ်ပေါ်ပေါ်ကိုယ်ပေါ်မှာလည်းပေါ်ပေါ်ပေါ်တဲ့စိတ်ပါလို့အသစ်ပြည့်ရှိတာဒီပေါ်တဲ့စိတ်တွေမမိတယ်ဘူးဗျာတဏှာကြောင့်မမိတယ်ဆိုတာကတော့ဖြစ်ဖြစ်ရှိရတယ်ဥပါဒနဲ့ကံနဲ့ချုပ်သေးတယ်ဟာတဏှာမမိတယ်ဘူးဗျာကျော်သွားတယ်တတိယကတတိယသွားတယ်ဆိုဥပါဒနာလို့ရှိရင်ဗျာဒီကေတူရာဒီဘက်ကံပြတ်သေးတာဟောဥပါဒါနဲ့ရှင်ဦးပြအားထုတ်နေလို့ကာယကံဝစီကံနဲ့မှာပဲသတိရတယ်ဆိုဒီကံတွေပါလို့ပါအဲဒီကေတူရာကဖြစ်ဖြစ်မဲ့ခင်မဲ့ကံချက်သေးတာကံပြတ်တယ်ဆိုရယ်ဒကာဓမ္မတွေသိရတယ်နောက်ဘုခလာသေးရဲ့ဒါအင်းသာဖြင့်ကိုယ်တဏ္ဍာပေါ်တဲ့စိတ်တွေကိုကိုယ်ရှိရမယ်အသေးပဲဒဂါရမတို့တပါးကြောင့်ဖယားစုခိုင်းတယ်ဆိုတော့သံဃာဘွားကြီးချင်းကိုအဖြတ်ခိုင်းတာရှင်းရပါလားဘာသာလဲသံဃာဘွားကြီးချင်းကိုအဖြတ်ခိုင်းတာဆိုတာဒဂါရမတို့ရေးချင်းချင်းဆုံးရက်ချက်ဖြတ်ပါဒါနဲ့ဒီတိုင်းနဲ့ဖယားသခင်ကိုရမင်းငါကဘွားကြီးချင်းဒီလိုဖြတ်တယ်ဘွားမင်းကဘွားကြီးချင်းသဘောကျတယ်ငါဟောနေတာဘာမှပြောရှင်သေးလို့မှန်ပါပါဗျာမာရီကောင်ကြီးမေးဘင်္ဂောဓမာတဲ့ဘာမှတော့မပြောလို့ဘူးကျွတ်တို့ဇာကဒီလိုလားတဲ့ဇာနဲ့ကင်ပေါ့ရင်းကြီးကအင်းတရားကျော်ဘာနဲ့ကင်ပေါ့ကျွတ်တို့ဇာကဒီတိုင်းလားတဲ့ပွားကြီးကြီးမဖြတ်ရဘူးတရားကျော်ဘာကလည်းမင်းလည်းဆိုလူချင်းရမယ်တပည့်ကမင်းလည်းဆိုလူချင်းရမယ်အာထုတော်လည်းလုံချူရမယ်လုံချူတယ်ဆိုကာယအောင်ကြည့်အောင်ပေါ့ကြရတဲ့ဆိုရခြင်းဖြင့်ဒကာဓမ္မတို့လူချင်းရမယ်။ပါရရမယ်ဟုတ်လား။ကျွဲလာရမယ်။အဲကြရတဲ့နေရောရောက်ရောကာယကံဝစီကံကိုဝါရလာရမယ်။သူကလူချင်းရမှာလေပဲ။နောက်တန်တရာကိုဝါရမယ်ဆိုတဲ့အိဗေရောမရဘူး။အဲဒါကုသံဟာလာပါတယ်တဲ့။ဒါကြောင့်ပြုတ်ပြောနေတာပါဆိုတော့ဘုရားရှင်ဘုရမေကြီးကအေးမင်းတို့သာကသာဆိုတာဘုရားကခေါ်ပါတယ်ကွာ။ဘိက္ခာပြည့်စုံတာမျှတယ်တဲ့မင်းအမှန်မယူလိုက်ပါဘူးမှန်ပါပါသဘောကျဘိက္ခာပြည့်စုံတာမျှတယ်အမှန်မယူလိုက်ပါနဲ့ဘိက္ခာဆိုတာသူ့လည်းဘိက္ခာရှိတယ်ငါလည်းဘိက္ခာရှိမှန်ပါပါဘာသာပြုလို့ရှိမှန်ပါပါသဘောကျအဲ့ဒါကြောင့်ဒါလေးဟောင်းကြီးပဲခဏပြည့်စင်ပြတ်မပြတ်အမှန်ထားကြတာမှန်ပါပါဘယ်ဟာမှန်ထားကြအဲ့ဒါဉာဏ်ကားတော့ဖြင့်ဒကာကျော်ရဲ့ဥမာဉာဏ်တော်ဒကာပြစ်တို့ဒါကတော့ဖြင့်ခန္ဓာကိုယ်ရပြတ်တာကတော့ဖြစ်ကြတဲ့ကုန်သိတာပဲနောက်ပြတ်သွားတာလဲကုန်သိတာပဲအဲ့ဒါလည်းတော့ဖြင့်ဇာနဲ့ခန္ဓာနဲ့စဉ်းစားကြည့်ဖြစ်စဉ်ကခန္ဓာပါဇာကမှတ်တမ်းပါဒါဖြင့်မှတ်တမ်းဆိုတာဖြစ်စဉ်ကြီးမှတ်တမ်းသဘောကျမှတ်တမ်းဆိုတာဖြစ်စဉ်ကြီးဟုတ်ရဲ့ဘယ်ဟာကိုသမားတို့လေးကြမလဲမဲလိုက်ရင်ဘယ်နဲ့ဖြူပါ့မလဲဖြစ်စံလေးကမှတ်တမ်းကိုလေးစားလို့ရပါဘူးရှင်းမလားဒါကြောင့်ကိုယ်ခန္ဓာထဲမှာကိုယ်ဖြစ်တဲ့ရှုနိုင်တဲ့ပုဂ္ဂိုလ်ဟာတဲ့ကိုယ်ရေးကြည့်တယ်လို့ကိုယ်လုပ်နေတယ်လို့အောက်မိကြမှာသဘောပါဒါဖြင့်နေရာတော်မှာတော့နိုင်ရည်ကလည်းမရဘူးနော်ဒီဝိသုဒ္ဓိအမတမဘုဒ္ဓံပြေရဘူးစိတ်တောင်းဝင်နေတဲ့အောင်ဥပမာဝေးရတယ်ကွာဒါကြပြီးကြားရဘုရားမနံကြံပါတဲ့နောက်ဆုံးစိတ်တောင်းဝင်နေတဲ့အောင်ဝေးရပါတယ်ဒီကြားထဲမှာဘုရားပရိယေနဟောလိုက်တာတည်းအမျိုးမျိုးပဲစိတ်တောင်းဝင်ပါလေအဲ့ဒီတရားဖြစ်လေတော့ကြောင့်ဖြစ်ပြီးနာပါလို့ဆိုတာပြောရတယ်အဲ့ဒီနေ့ကအချိန်လုံးဒီကြီးကြီးတော့ကြာ